ဒီလိုကိုလေသိစေတော်မူသောမြတ်စွာဘုရားဘဂဝါအိတ်တရိယသတိဘုံချောင်းလီနှင့်စုံညီပြီးဝါတော်မူသောမြတ်စွာဘုရားကိုရောမြတ်ဤစိတ်တော်ဆိုပိုင်နိုင်နေတော်မူခြင်းဒီဟုသောအိတ်တရိယဘုံတော်မဘုံနိဗ္ဗာန်ကိုတန်သောလောကုတ္တရာတရားဒီဟုသောဓမ္မဘုံတော်ဟုတ်တိုင်းမှန်စွာသုံးပြသောလောကတွင်ပြန့်နှံ့ကျော်စောခြင်းဒီဟုသောယတဘုံတော် ငါကြည်ငဲတင်းတဲ့ပြည်ဖြူအချိုးရစတပ်ပေတော်မူခြင်းဒီဟုသောသီရိဘုံတော်အလိုတော်ရှိတိုင်းမဆိုင်ခဏပြည့်စည်ပြည့်စုံတော်မူခြင်းဒီဟုသောကာမဘုံတော်အရဟတမေညာသဗ္ဗညုတညာတန်အောင်ရစေနိုင်သည့်ကြခိုင်ကြီးမာသောဝရိယတော်ဒီဟုသောပါရတာဘုံတော်ဂုံတော်ကိုပါနှင့်တကွာဘုံတော်၆ပါးနှင့် ပြည့်စုံတော်မူသောမြတ်စွာဘုရားအိဗံပုဗံဝါပံမျိုးစုံတို့ဖြင့်ဒီမနိဗ္ဗာန်ကိုဤမှန်၍ပူဇေမဆက်ကလူတန်းပူဇော်ပါကုန်ဤအရှင်မြတ်ဘုရားယနေ့ယခုဤသို့ဆက်ကလူတန်းပူဇော်ရသောအကျိုးအားကြောင့်ဖရာတပည့်တော်တပည့်တော်မှအပေါင်းတို့သည်အိုခြင်းဆေရနာခြင်းဆေရသေခြင်းဆေရအပေါင်းတို့ဤ ဖရာအမျက်ဆုံးယရဏတရားအမျက်ဆုံးယရဏတန်ခါအမျက်ဆုံးယရဏယရဏသုံးပါးဥထိတ်ထား၍သီလကုန်တမာတိကုန်ပညာကုန်ဓမ္မကုန်တို့ဖြင့်ပြည့်စုံတော်မူသောအနန္တကျေးဇူးတော်ရှင်ဆရာတော်အရှင်သူမြတ်ကြီးအားရှိခိုးပူဇော်ဖူးမြော်မှန်လျော့ကတော့ကြရအောင်ခမညာဩကာသ ဩကာသဩကာသဩကာသကာယကံဝစီကံမနောကံတပ္ပဒေါသခသိန်သောအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖရာယရဏ တရားယရဏတန်ခါယရဏယရဏမြတ်သုံးပါးတို့ကိုအယုအသေးအလေးအမြတ်လက်ဆုံးမူ၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကတော့ပါဤအရှင်ဖရာသစီဇမ္မာစေချမ်းသာ၍လူရာဆန္ဒပြဝစေချောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငှာ ဖရာမြတ်ဆုံးယရဏတရားမြတ်ဆုံးယရဏတန်ခါမြတ်ဆုံးယရဏဤယရဏမြတ်သုံးပါးတို့အားယုတိမြတ်တို့သုံးမူ၍ရှိခိုးပူဇော်ဖုံမြောင်းမှန်လျော်ကရောချသောတက္ကိစကာရဝပနာမကုသိုလ်စေရနာဖြာပြတို့ကြောင့်ယနေ့ခါမှာစား၍အသက်ရှိခြင်းကျမ်းမာခြင်းခွန်အဘလပြေဝခြင်းညာပညာကြီးခြင်းအစရှိသော ကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်ချုပ်ငြိမ်းရာမှာမြတ်နိဗ္ဗာန်သို့လင်မြန်စွာစွာကိုးစီးကိုးငါမျက်မှောက်ပြုလိုက်နိုင်ကြပါစေ။ပြည့်တဲ့စုတဲ့ပြည့်စုံသူဖြစ်ပါ။အဟံဗန္တိတိတရေနာသာအထေင္ကသမဏဂတံ ဥပ္ပတ္ထသီလံဓမ္မယာစာမိအနုဘာကတ္တဝါသီလံဒေတာမေဘန္တိဒုတိယပိအဟံဗန္တိ
ti tari na ta athe nga tamana gattam ubodata tilam dhamaya sami anugaham katwa tilam deta ivante tadiyami ahambante ti tari na ta athe nga tamana gattam ubodata tilam dhamaya sami අනෝකහං කට්ඨා තීලං දේතා මේවන්ති යමං වදාමි තං වදිතා ආමාවනිවාසිභයා නමෝ තත භගවතෝ අරහතෝ සම්මා සම්බුද්ධතා නමෝ Sami Tamandara Nangi Sami Tangandara Nangi Sami Dudiyambi Bodandara Nangi Sami Dudiyambi Tamandara Nangi Sami Dudiyambi Tangandara Nangi Sami Dadiyambi Bodhandara Nangi Sami Dadiyambi Dhammandara Nangi Sami Dadiyambi Tangandara Nangi Sami Tarana Gamanam Bari Ponam Tidharani na taha adhinga tamanna gadam ubodhata dilandaman darugan gadwa abamadi na tampadita. ကောဇာတဂရေ1963ခုနှစ်2019ခုနှစ်တော်သရင်လပြီးချော်ရှေ့ရက်2019ခုနှစ်စက်တင်ဘာလ23ရက်မန္တလေးတိုင်းဒေသကြီးပြည်တွင်ခရိုင်ပြည်တွင်မြို့နယ်အောင်ချမ်းသာရွာဓမ္မသားယသာသနာစင်တာကျောင်းတိုက်ဓမ္မရတိမာဓမ္မသဘာဓမ္မယုံကျောင်းတော်ကြီးတွင်ဆင်းရဲခြင်းမှာပြုလုပ်အပ်သည့်ဝါတွင်ကာလဓမ္မပူဇာအထူးဓမ္မသဘင်ခန္ဓာ၌မန္တလေးမြို့မိခင်ကြီးတော်ခင်ဤ82နှစ်ပြည့်မွေးနေ့အမှတ်တရ
Tadavi miyemya subhansin chimpa adi. Dhamma dhavin amada dhana dhamma dhana apshipshin hoja ato. Mithi miyandu yi amadeya saka miyaha. Apayintase ngā te ādita nāro. Dīngnīnyāra vādhavīn khannāgu shihūno dhakhin shinam yaphiyāyī. Mahāgaru nāgungu āyom jīvukā dījīv phaiso ato. Vonana panāma ādita gādhāgu yasu pūso jemshin sāte nyāyā. Yogabha godi hibi abhami yankālāng karondo dītokarādi. Kherangado loka hidaya nato namo ma garuni gata tata. Yonato vini yamyaswa tatawa i. Channa si bwa lula daunda kumbhaun khatavi. Nata mnyinya jinshino mnyaphyadi. Kappa godi hibi gare kappa yedwe tincha dupshe nole. Abhe miyan yedwe dainta phobya jengha maswan naimato. Kalang li atinche dine kappa shijado kalapalo. Loka hidaya tata loka I ajosiva loka. Adido gairani osa ante chile inga. Mita jīma dhamī dhānin dhathāsani sunyanyīhu chadītā vāyāngādva asu lūngkhayena mūrogo. Karanto vyābhyayāng yidāngyo gau ātodo mūyādībhyayve. Kheran lachemyalo adasaun laya nalau sevāngkoro ībhemānyendo. Kadabhava dhananjaipamya swāyauta mūgaya shālevi. Mahāgaruni gata-tata-dva-mya-yem-vaita-ketu-tana-chikhe-mahāgaru-na-sim-siddha-mu-do. Tata-na-tata-vini-yam-ya-swa-tata-dva-i. Chanda-si-va-lola-daun-da-gong-bong-kha-dabhi. Na-tha-mi-nya-to-siddha-mya-phya-a. Namo-yo-di-byam-byam-mang-o-li-o-vi. Karo-yo-jo-shin-kho-jan-di Atva-va-va-do-sin-se-ma-dwe-pshin-pa-se-da-di. Madhi-myan-do-yi Ahmadiyya-sakamya-bhai-da-sa-ngā. Dikini Dhatakka Madhi-myan-ye Amadeya Sakago Mandana Yujama Shit. Madeya Sakasura Kama. Turaya Bhavama. Amadeya Pshite Sakam Yogu. Pyosuja Jem Pshite. Dachohara. Turaya Adwecho. Tama Ayichene Patita Pshitole. Dachohara. Turaya Soma Ovara Pire. Yasavyaya Soma Diyarari Kuve Amadiyya Diyarapshin Pyosujarapshin Kudibhidebhya Leve Yasavyaya Kurenga Tugu Soma Gere Soma Zanga Kuve Tuye Amadiyya Zanga Apshin Yali Pyosujarapshin Dajamu Di Amadiyya Zanga Kunayu Matabire Kama Mimiro Buhama Leve Dhammo-shire Dengan-sari-gu, Yayu-biro, Kupwa, Dodem-yem-ma-ye-dwe, Chosa-ja-bhova, Adhika-pshipa. Thima, Dhimathe-myaka, Dhata-kaar, Dhata-sure-devaya, Chichon-lo-devaya-yare. Nyoka-ka-thay-lai-devaya-kaja, Bo-sure, Ka-sura, Yonyan-ne-sure-devaya, Pyora-chon-yok-lo-kho-re-devaya-myo-yau-dwa-re. Dhammo, Tadaka chungelu tinole deva sonu yavare. E tuye namega tadaka lu khorbo.
အဲ့ဒီမထေမြတ်ကမှတ်တရားစကားတွေပါပြောခဲ့တော့ဆိုမိဋ္ဌိယထာဟောတိမဟကတောစနေဒာယိတသံရိဝတ္တတာယိမဟာဝရဝဟနိဝပပုထောပုဏပုဏကဗမုပိတိမန္တောမြတ်စွာဘုရားကသူ့ကိုသတိပေးဆုံးမတဲ့ကာထာလေး အဲ့တော့တခြားပုဂ္ဂိုလ်တွေကိုလည်းမြတ်စွာဘုရားကအစာကြီးတယ်အအိတ်ကြီးတယ်ဆိုရင်ဒီစကားနဲ့ဒီတရားနဲ့အော်ရပေးပြီးဆုံးပါလိုက်တယ်။ဟောအစာကြီးပြီးတော့ဝိတ္တနေတဲ့လူတွေအတွက်ဒီခန္ဓာလေးကတော့ရွတ်တာပေါ့ကော။နော်။စာကြီးတယ်အအိတ်ကြီးတယ်။အဲ့ဒါတွေအတွက်သင်္ကန်းစာယူဖို့ဆုံးလို့တဲ့အဓိပ္ပာယ်လေးကတော့ မိဋ္ဌိယထာဟောတိဒုတိယဟာအချင်းစိတ်တွေများနေတယ်မိဋ္ဌိဆိုတာငိုက်တယ်လားတရားနိုင်ရင်လည်းငိုက်တယ်စာသင်ရင်လည်းငိုက်တယ်တရားထိုင်ရင်လည်းငိုက်တယ်တယ်လီဗီရှင်ကြည့်ရင်တော့မငိုက်ဘူးသူကနော်အဲ့တော့တရားနဲ့ပတ်သက်လို့ရှိရင်ငိုက်တာမိဋ္ဌိဆိုတာငိုက်တယ်လို့ ငိုက်လေရှိတယ်တဲ့အိတ်ငိုက်တယ်မြဲတာတချို့ရှိတယ်ဟုတ်တယ်ငယ်ငယ်လေးထိုင်တာနဲ့ငိုက်တာတချို့ကျတော့ကားစီးတာနဲ့အိတ်ကားပေါ်မှာငိုက်တော့တာအမျိုးဆုံးရှိတယ်ပေါ့နော်ကားစီးပြီးကားပေါ်ငိုက်တဲ့လူလေးတွေ့ဘူးလားတလန်းလုံးဒီလိုပဲကားပေါ်ရောက်သိမ့်မကြသေးဘူးကားပေါ်တက်တယ်ခဏနေငိုက်သွားပြီဟောအဲ့လိုပုဂ္ဂိုလ်လည်းတွေ့ရတာအဲ့တော့ခေါင်းနဲ့ခေါင်းနဲ့ထိလိုက်လို့ရှိရင်လ
ဒီအဖွဲ့ကိုသူတ္တမအဖွဲ့လို့ခေါ်တယ်သူတ္တမဆိုတာယုံရဲ့နာမည်ပေါ့နော်သူတ္တမဇေယတုသူတ္တမရွှေဇေယတုဆိုတာ၄ရှိတယ်ပြန်ဆောက်တာအဲ့ဒီမှာယုံထိုင်ပြီးတော့တန်ခါကိစ္စတွေကိုသာသနာပိုင်ဆရာကြီးဥဆောင်ပြီးတော့လုပ်တယ်အဲ့ဒီတော့ကဗမောဆရာတော်မင်းတို့မင်းလက်ထက်ကဗမောဆရာတော်ပြောတာနော် အဲ့ဒီဗမောဆရာတော်ကမြေရန်စာချိုးလို့ရှိစာချိုးတဲ့ထဲမှာဆရာတော်ကြီးတပါးကိုစာချိုးထားတာပါအဲ့ဒီသူတို့ကအစည်းအဝေးထိုင်ပြီးဆိုရင်ဆရာတော်ကြီးတို့ကငိုက်တယ်တန်းနေခဏခဏဒါတော့လူရဲ့ခန္ဓာကိုယ်ဆိုတာပြောလို့တော့မရအောင်နော်အဲ့ဒီမှာတန်းတတ်တဲ့ဆရာတော်ကြီးရဲ့ကြောင်းတိုင်တဲ့သူ့ဘွဲ့ကို ဆရာတော်ကြီးတွေနာမည်တွေတော့မဖော်တော့ပါဘူးเนาะစာချိုးတာရှိတယ်ပေါ့သိကျင်တဲ့ဖတ်ကြည့်အဲ့ဒါလို့သူတို့ကအဖွဲ့ဝင်ဆရာတော်ကြီးတွေကိုစာချိုးတာဘယ်ကိုတော့ဆာအားနေတယ်ဘယ်ကိုတော့စကားပြောရင်မပြောခင်ငေါက်ပြီဘယ်ကိုတော့စီဝေးထိုင်လိုက်တာနဲ့တန်းပြီ ဆိုတဲ့ပုဂ္ဂိုလ်တွေပါအဲ့ဒီတော့တန်းတဲ့ပုဂ္ဂိုလ်တွေပါပါနော်မိဋ္ဌိတဲ့ငိုက်တယ်ငိုက်မြေးတယ်တန်းနဲ့ဝေးတယ်မဟကတောအစားလဲကြီးတယ်ငိုက်လဲငိုက်တတ်တယ်အစားလဲကြီးတယ်ဆိုတဲ့ပုဂ္ဂိုလ်ဟာတဲ့ဘာဖြစ်တယ်ဆိုရင်နိဋ္ဌာရှိတာအိတ်လေးရှိတယ်တဲ့ ဆာနေကြီးတယ်ငိုင်လဲငိုင်တယ်ဆိုရင်အိတ်တော်လာပဲတနေ့ကောင်အိတ်တယ်တံပရိဝတ္တတာကြီးဟိုဘက်လှဲ့အိတ်လိုက်ဒီဘက်လှဲ့အိတ်လိုက်ဘာနဲ့တူတော့ဆိုရင်မဟာဝရဟောဝနိဝပပုထောတဲ့နိဝပပုထောဝက်စာရီနဲ့ကျွေးပြီးတော့မွေးထားတဲ့မဟာဝရဟောဝကြီးလိုပဲလို့ဆိုတယ်နော်စာထဲမှာပါတဲ့အတိုင်းပြောတာနော်နိဝပပုထော
Wasan et jui mui biro, mui tare, maha waro, waha, wara wahowa, wachilu. Tambri wuda tayi, hubele lai, divele lai ne. Eta de. Erilu jive, sale sa, eile e, sore, buku miuha. Puna puna, kaba mupi di mando. Adinya no nebi, ne nere buku pichenya. Hola, the wabi, the wad, the wabi, the wad. They be their cup, yam way, they be their cup, yam way, tajam, puna puna, kaba, mupiti, mandor. Erilu dina, anere bugu diawa, a change tata. Pawama, balon, I mean, a change tata. Pianli mupa jengo, yoshiare, no solo, no. Taneoga, malufulu, yora. Puna puna, kaba, mupiti. Puna puna panman tata. Kapan, a me one died though, a me sura, lu a me pitching left him. The cha a me really pitching him. Eddie a me one died though, do ha yawny day. Then the old girl, I'm a love Yayi sa, yayi, eh. Sajuit had yet wedgilu. Eh, like, need a bogu, none the old saying I'm love food. Soluraga. မကျိုးဆိုင်မရဘူးဆိုတာဒါမျိုးဆိုပြရတာဒီနာနာလူဒီလူတယောက်ကိုနှစ်ခုပြီးတော့ဆုံးမတဲ့သဘောမျိုးပေါ့နော်အဲ့ဒီလိုဆုံးမပြီးတော့ဟောတဲ့ဆုံးမစကားပဲဖြစ်တယ်အဲ့ဒီဆုံးမစကားဟာဒါတကဆိုတဲ့မထေမြတ်အတွက်ကတော့ဒီဆုံးမစကားကို နားထောင်ပြီးတော့တရားတို့တရားများရသွားတယ်အဲ့ဒါကြောင့်မို့သူ့အတွက်ကတော့အလွန်တန်ဖို့ရှိတယ်တန်ဖို့ရှိတယ်မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေအတိုင်းသူဟာမြတ်စွာဘုရားရဲ့တတိပေးဆုံးမတဲ့အတိုင်းသူဟာကြိုးစားအားထုတ်တယ်အိပ်ပြီးတော့မနေဘူးရှောင်ကျင်ပြီးတော့တရားအားထုတ်တဲ့အခါမှာသူဟာထူးခြားတဲ့အကျိုးကျေးဇူးကိုရရှိသွားတယ် အဲ့တော့သူရဲ့မတ္တရာစကားကိုသူပြောတာသူ့ရဲ့ဘဝစကြောင်းလေးကိုပြန်ပြောင်းပြီးတော့ခြေအောင်90တကဘာတုန်းက90တကဘာမှာဝိပဿနာမြတ်စွာဘုရားပွင့်တယ်အဲ့ဒီဝိပဿနာမြတ်စွာဘုရားမပွင့်ခင်လောကမှာဖះမပွင့်ခင်လေးမှာပြစ်စကားဘုရားတွေပွင့်နေရှိတယ်ဖះပွင့်တဲ့ကဘာမှာဖះမပွင့်ခင်ပြစ်စကားဘုရားတွေပွင့်တယ်ဖះပွင့်ပြီဆိုရင်တော့ပြစ်စကားဘုရားမပွင့်တော့ เนาะอะไรโหลเลยกอรวะพะยาอะลองนี้มวยพ้อล่ะတော့ปิสิกะพุทธะตะสุจันนี้แหละไอ้เนาะพะยาอะลองนี้มวยพ้อพี่ဆိုတော့ตรินแลจาပြီးတော့သူလည်းပြိဋိဘံสันသွားတယ်เนาะมาติงกะဆိုတော့ปิสิกะพุทธะနောက်ဆုံးกอรวะพะยามาป่วนเก็งดีมานောက်ဆုံးလည်းจันปิสิกะพุทธะกูလည်း90တကဘာမှာวิปัตติเมสวะพะยาป่วนเอริวิปัตติเมสวะพะยา မပွင့်ခင်မဲ့ဖြစ်နိုင်တယ်ပြန်ပြီးတဲ့နောက်သာသနာမရှိတော့တဲ့အချိန်နဲ့ဖြစ်နိုင်တယ်အဲ့ဒီအချိန်မှာပိစိကဘုရားတဆူရဲ့ဘွယ်တော်အစိတာတဲ့အစိတာဆိုတော့ပိစိကဘုရားမထေမြတ်လောကမှာပွင့်ပေါ်ပိစိကဘုရားဆိုတာတပါးတဲ့အေးစေစေဟိမန္တတောင်းကဟိမန္တကခန္ဓာမရဏတောင်းမှာ ญาติอาภิเษกตรินทุ่งญาติบ่มินสุตกไล่กูมาตรินทุ่งญาติเลยรู้สึกตบาวะไล่กูจีได้มาตรินทุ่งนี่ถ่ายญาติไปยมยันคาหลุตาฤดูแง่ญาตนาได้อนิเนี่ยหลุโลกตัวจ้อยอกหลาไปตรุเนี่ยด้วยอ่ะรู้อสงมายะตั้วได้ปกโกฤดีกุตุกองผู้ปุขึ้นยะตั้วได้ปกโกฤดีอ่ะโจชิสุโกขันษาจ้ะแต่เจ้าโก 90 ตะกะมะเทยะอะลองอ่ะหลุลาผิดเด အဲ့လူဖြစ်တဲ့အချိန်မှာကားလျော်စွာအစိတဆိုတဲ့ပိစိကဗုဒ္ဓအရှင်မြတ်ကသူတို့နေတဲ့ဒေသကိုကြွလာကြွလာပြီးဆွမ်းခံတဲ့အခါမှာသူ့လက်ထဲမှာလည်းတည့်အသီးတွေရှိတော့သူကတရားပေါက်ပြီးတော့ပိစိကဗုဒ္ဓကိုတည့်အသီးလှူခဲ့တယ်ဒါသူကောင်းမှုလေးပဲနော်တရားဆိုတာဒီလိုပဲတခါတည်းပေါက်တယ်တခါတည်းကျမပေါက်ဘူးနော်တရားတရားပေါက်လို့ပိစိကဗုဒ္ဓကိုသူတည့်အသီးလှူလိုက်တယ်
Eri Lulai de Gudu Gamuja, Duha, Luwa Yonai, Navua Yonai, Taneyama, Gudu Kanye, Shave Net, Tanaduka, Kanzaya. Eri Anni, Gozeregawahu, Pachiola, Bide Nama, Padagawa Yonaro, Gadawa Miasapia, Wind. Padagawarega, Wind no Mure Teme, Lizu Shire Teme, Gadawa Miasapia, Wind no Mure Kama. သူဟာကံအားလျော်စွာဖျားပွင့်တဲ့အချိန်မှာလူလာဖြစ်ပြန်တယ်။ဒါတွေကတိုက်ဆိုင်မှုတွေနော်။တမင်လုံးလူရတဲ့ကိစ္စတွေမဟုတ်ဘူး။ကိုယ်ကလည်းလူလာဖြစ်တယ်။ကိုဖြစ်တဲ့နေရာမှာဖျားလည်းပွင့်လာတယ်ဆိုတာတိုက်ဆိုင်တာနော်။အဲ့ဒါလူတိုက်ဆိုင်လာတဲ့အခါမှာသူကကသဝမြတ်စွာဘုရားရဲ့တရားတော်တွေနားရတဲ့အခါကျတော့ချီးညိုသရာဖြစ်ပွားပြီးတော့ကသဝမြတ်စွာဘုရားရဲ့ဓမ္မရဟန်းဝတ်တယ်။ ဖျားလက်ထက်မှာရဟန်းခံလိုက်တယ်။ဒါပေမဲ့ရဟန်းခံမိမဲ့လို့တရားဓမ္မအားထုတ်တော်လည်းပဲရဟန်းနာမဖြစ်ဘူး။ပါရမီနုနေသေးတယ်။သို့မဟုတ်ဥပနိဒေယမပြည့်စုံသေးဘူးဆိုရင်အဆင့်ရဟန်းနာမဖြစ်ဘူး။ဒါကြောင့်မလို့ကောရမောမြတ်စွာဘုရားလက်ထက်သာသနာကျုံပြီးတော့တရားအားထုတ်တဲ့နိနာနေသားတွေကိုမှီပြီးတရားအားထုတ်ကြတဲ့ပုဂ္ဂိုလ်တွေစိတ်မပြတ်နဲ့။ မမိသေးရင်မရောက်သေးဘူးမိရင်ရောက်ပါလိမ့်မယ်အထုတ်နေဖို့ဒါကိုယ့်အတောင်ပဲဖြစ်တယ်ပေါ့နော်အဲ့ဒါလိုပဲဒီမျိုးကောင်းသားဟာလည်းရဟန်းဝတ်ပြီးတော့တရားထုတ်တယ်သို့တော့ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေလုပ်တရားထုတ်တော်လည်းပဲတရားတို့တရားများမရဘူးကသောမြတ်စွာဘုရားရဲ့ဆုံးမဩဝါဒကိုနာခံမှတ်သားပြီးတော့သူဟာဝိဝတ္တုပနိဒယလို့ခေါ်တယ် နိဗ္ဗာန်ကိုဥတီချက်ထားပြီးတော့တန်တရာဟုတ်ကလွတ်ဖို့ရှင်မှန်းချက်နဲ့ကုသိုလ်ကောင်းမှုတွေကိုသူစူးစမ်းအထောက်တယ်အဲ့ဒီစူးစမ်းအထောက်ပြီးတော့ဘဝအဆုံးသက်သွားတဲ့အခါမှာတန်တရာထဲမှာလဲပတ်ပြီးဒီကုသိုလ်လုပ်တဲ့နေရာမှာသူကဝါသနာကြီးတယ်ပေါ့ကသဘာဘုရားလက်ထက်တော်ကုသိုလ်လုပ်တဲ့အလေးအချင်းရလာတဲ့အခါမှာလူဘဝရောက်တန်းရောက်တန်းကုသိုလ်ကောင်းမှုတွေစူးစမ်းလုပ်တယ် အဲ့လိုကြိုးစားလှုပ်တော့ကောရမြတ်စွာဘုရားပွင့်လာတဲ့အချိန်မှကြတော့အဲ့တော့ဘလောက်ပဲကုသိုလ်ကောင်းမှုတွေလှုပ်လှုပ်လူစရာလဲကံကြမ္မာရဲ့လက်စားမှုဆိုတာကျောင်းအပ်တတ်တယ်ပေါ့နော်အဲသူကသာဝတိမြို့မှာသာဝတိမြို့မှာအနာရဘိန်တတိရဲ့အိမ်လာဖြစ်တယ်နာရဘိန်တတိအိမ်ဖြစ်လို့နာရဘိန်တတိရဲ့သားလားလို့ဆိုမဟုတ်ဘူးနာရဘိန်တတိရဲ့အိမ်မှာအလုံးလှုပ်တယ် နာရဝိန်တတိရဲ့ကျွန်မတူရဲ့တာလာဖြစ်တာဒါကြောင့်သူ့ကိုဒါတကားလို့ခေါ်တယ်နော်ကျွန်နာမည်နဲ့ခေါ်တာအဲ့တော့နာရဝိန်တတိကြီးအိမ်မှာသူလူဖြစ်ရတာတော့ကံကောင်းတာပေါ့နာရဝိန်တတိအိမ်မှာအလုံးလုံးကိုင်းနေတယ်ရှေ့ကတော့ဒီချမ်းသာကြွားရတဲ့ပုဂ္ဂိုလ်တွေစီမှာကျွန်အဆင့်နဲ့အလုံးလုံးကြရတယ်ပေါ့နော်ကျွန်အဆင့်နဲ့အလုံးလုံးကြ ခဏိခေယောမရှိဘူးလားလို့ဆိုတော့တစ်ဖက်လက်နဲ့ရှိတယ်။ရောင်စာခံရတဲ့ပုဂ္ဂိုလ်တွေကကျွန်ဖြစ်သွားတာပဲเนาะအခိုက်အတန့်မှာကျွန်ဖြစ်သွား။နာမည်သာကျွန်လို့မခေါ်ပေမဲ့လူကုန်ကူးတဲ့လူတွေရဲ့ခံရတဲ့သတင်းတွေပဲဖတ်ကြည့်ရင်ကျွန်လို့ဖြစ်သွားတာပဲဘာမှမထူး။အဲ့ဒါလေးနဲ့တတိထားစရာကောင်း။လောဘကြီးတယ်မသိနားမလဲတဲ့ပုဂ္ဂိုလ်တွေလှည့်စားပြီးတော့ဘာလုပ်ရမယ်ညာလုပ်ရမယ
ဒီလိုဟာတွေကနေ့ခင်မှာအများကြီးဖြစ်နေလူကုန်ကူးတယ်ဆိုတဲ့နာမည်နဲ့အမားတို့တစ်ချိန်တုန်းကကျွန်နေရောင်းစားတဲ့သဘောပဲမထူးအင်တန်မှဒီလက်စားမှုကိုခံရပြီးတော့တချို့လူတွေကဒုက္ခရောက်နေကြတယ်အဲ့တော့ကိုယ့်ကိုယ်လောက်ဖယ်ကောင်းတယ်ကိုမိသားစုလောက်ဖယ်ဟာမကောင်းဘုန်းကြီးမှတ်မိသေးတယ်ငယ်ငယ်တုန်းက ဘုန်းကြီးတို့မိသားစုထဲမှာအကိုအကြီးဆုံးကမုံရမနေတယ်။မုံရမနေတော့သူကသမီးတယောက်တည်းရှိတယ်။ရွာလာတဲ့အခါမှာဒီမိဘတွေစီပြန်လာတဲ့အခါမှာသူကဘုန်းကြီးကိုမွေးစားခြင်းလို့ပေါ့။အမေမိခင်စီတောင်းတာပေါ့။တောင်းတဲ့အခါကျတကမာရဲ့သားပဲလို့မပေးဘူး။
ยินดีว่าไปไหนอู้เด้เฮียก็ซ้อมหมั่นนี่หลุล่ะเด้งาตาตะบี้บดุก็ไม่เปียวอู้เด้โหงเงินก็တော့ปี้สิจินน่ะบ่กูอ่ะเนาะปี้สิจินได้แม้นูตะกะมายี้ซ้อมเพ็ดตาอล่นหมั่นน่ะเว้ยตูก็บ่าเปียวรอนเซกูอเมหลอกก้าวเนี่ยหลูโลกมาชื่ออ้อมมาล่ะเนาะมวยซ่าได้หลูกูก้าวเนี่ยหลูไม่ทินเด้อกูเว้ยผิดๆอม่าเว้ยผิดๆกูมีกินเยอะ ดีสิทธิ์ธรรมမျိုးလို့ဘယ်သူမှမရှိနိုင်ဘူးအမေလောက်ကောင်းတာလောကမှာဘယ်ရှိမလဲဆိုပြီးတော့ပြောဦးတယ်ခေါင်းထဲမှာမှတ်မိတယ်အဲ့ဒါမပေးဘူးအကိုကြီးကိုတော့ပြောတယ်ဟင်းရဲ့ကစင်မှတ်နေလို့ငါသာတောင်းတာလားမပေးဘူးဟိုကခဏခဏတောင်းတယ်သူမွေးစားခြင်းလို့ပေးပါပေးပါနဲ့ဆိုတော့မပေးဘူးအဲ့တော့မှတ်နေအဲ့ဒါနော်ကို့အမေနဲ့ပဲ မိဘနဲ့ပဲအကောင်းဆုံးအဲ့တော့ဆိုရောင်းစားလို့ရတာလေဒါရောင်းစားလိုက်မှာပေါ့အဲ့တော့သာသမီတွေဆိုတာကိုယ့်ရဲ့မိဘကလွဲ့ကျန်တဲ့ပုဂ္ဂိုလ်ဆိုတာသိယုံကြည်ရတာမဟုတ်ဘူးလူကုန်ကူးတဲ့ထဲမှာခါတာဒီကနေ့ခေတ်မှာအများကြီးပဲရှိနေတယ်အဲကိုယ့်ရဲ့မိသားစုလို့ကောင်းတာမျိုးပဲမှမရှိနိုင်ဘူးဒါကြောင့် ဘဝပေးတဲ့အတိုင်းပဲဖြစ်တယ်လို့လောက်ကန်စားဖို့လောဘမချီချဘူးဟာအရေးကြီးတယ်လောဘကြီးပြီးတော့မဆားရဝါကမန်းပြောတာတွေကိုယုံတယ်ယုံလွယ်တဲ့လူတွေခံရတာပဲအမှားတော့မသေးကြတာကိုလုံးဝလက်မခံရောပရမယာရော့နေကအကောင်းဆုံးပဲเนาะအဲ့ဒီလိုမဟုတ်ဘဲနဲ့မဆားရဝါကမန်းပြောတဲ့လူတွေစကားယုံပြီးတော့ဒုက္ခရောက်သွားတဲ့ပုဂ္ဂိုလ်တွေအများကြီးပဲဒီကနေ့ခင်ပါတယ်ပဲလူလယ်လို့သာပြောကြတယ်เนาะ ခံရတဲ့လူတွေအများကြီးရှိနေတယ်အဲ့တော့ဒီမျိုးကောင်းသားဟာလေဒီဒါတကဆိုအနာရောဟိတတိအိမ်မှာအလုံးလုံးနေတဲ့ကျွန်မရဲ့သားသွားဖြစ်တယ်ဘာဖြစ်လို့သူကျွန်မသားဖြစ်တာတော့ဆိုကတော့ဘုရားလက်ထက်တုန်းကသူဟာရဟန်းတပါးချင်းချင်းပေါ့နော်အဲ့လိုနေရင်ကနေပြီးတော့ရဟန်းတာတပါးကို ဘလိမစာခိုင်းခဲ့ဘူးတဲ့ဟိုကလုတ်ပြီးဒါလုတ်ပြီးနေဆိုပြီးတော့ခိုင်းခဲ့ဘူးတဲ့အဲ့ဒီခိုင်းခဲ့သည့်အကုသို့ကံကြောင့်သူဟာဒီကြုံမွားရောက်တာလို့သူဆိုအဲ့တော့တန်တရားဆိုတာတန်တရားခရီးသွားအမှားတစ်ခုခုလုံးပြီးပြီဆိုရင်လူတွေကဒုက္ခရောက်တတ်တယ်ပေါ့ရဟန္တာပုဂ္ဂိုလ်မျိုးကိုအမှတ်တမဲ့စေခိုင်းမိတာမျိုးဖြစ်သည့်အတွက်ကြောင့်သူဟာဒီကြုံမွားကို ရောက်ရှိလာတယ်နာရဝင်းတတိအိမ်မှာဖြစ်တာသူကံကောင်းခြင်းပဲအဲ့တော့နာရဝင်းတတိကဇေရွန်ကျောင်းကြီးကိုဆောက်တဲ့အခါကျတော့အဲ့ဒီဒါသကဆိုတဲ့ကလေးကိုမင်းကျောင်းတန်ရှင်ရေးသွားလို့အမိုက်တရရှင်းဖို့ဆိုပြီးတော့ကျောင်းတန်ရှင်ရေးတောင်းသူ့လွယ်အိပ်ပေးတာ အဲ့ဒါကိုဗမာပြည်မှာလည်းရင်တော့ဖျားချွန်ចောင်းချွန်ဆိုပြီးတော့အသုံးနေရှိတယ်เนาะဖျားချွန်ចောင်းချွန်ခေါ်တယ်ဘုရင်တွေကဖျားကိုလှူထားတာတယ်ဖျားကိုတန်ရှင်းရေးလှုပ်ဖို့ထိမ့်သိမ်းဖို့ဆိုပြီးတော့ဖျားချွန်ဖြစ်လှူတယ်သူတို့ចောင်းဆောက်ထားပြီးတဲ့ကမှလည်းပဲចောင်းတန်ရှင်းရေးလှုပ်ဖို့အမိုက်တရရှင်းဖို့ចောင်းချွန်ဆိုပြီးတော့လှူတယ်ဘုရင်လက်ထက် ဒါကြောင့်မြန်မာရာဇဝင်နဲ့ပဲဖြစ်ရင်ဖျောင်းကျုံចောင်းကျုံဆိုတဲ့စကားလုံးအသုံးဟာရှိချမ်းနေတယ်ဒီကနေ့ခေတ်တော့ဒီစကားနဲ့ပြောရင်ရံဖြစ်ခံရမှာတေချာတယ်နော်သို့တော့တမိုင်းရာတစ်ချိန်လုံးကရှိခဲ့တယ်အနာရဝင်းတတိကလည်းပဲသူ့အိမ်ကဒီကျုံကလေးကိုကဲမင်းဇေရုံအကြောင်းနဲ့သွားဇေရုံအကြောင်းမှာနေចောင်းတန်ရှင်ရေးတွေမြင့်အကုန်လုံးဆိုပြီးတော့သူ့တောင်းပေးတယ် အဲ့လောက်ခိုင်းတဲ့အခါမှာသူကသရတရားလေးလဲကောင်းတယ်ပေါ့တရားကောင်းတော့အကျောင်းကိုတန်ရှင်းလို့အကျင့်သီလလဲကောင်းတယ်သရတရားလဲကောင်းတယ်အဲ့ဒါလို့ကြိုးကြိုးစားစားလုပ်ကြိုးကြိုးစားစားလုပ်တော့မြတ်စွာဘုရားကိုလည်းသူကမပြတ်ဖူးရတယ်ဘုရားဟောတဲ့တရားကိုလည်းမပြတ်နာရတယ်အကြောင်းထဲမှာဆိုတော့တရားဟောတိုင်းသူကနာရတယ်ဆိုတော့သူကသိက္ကံကောင်းတယ်နောက်ဆုံးကြတော့ သူကလူလိမ္မာလေးဖြစ်သည့်အတွက်ကြောင့်ဖရာတရားလဲနားတယ်
Kuchen di la le kao ne. Tu tinga wuchen ne se ti. Tathe ji u pyo re ka. Tathe ji ya tu hu. Che nya pi re. Chom pshika lot. Turu khete ja ra. Ra chom pshika. Che nya ya re tu ha. Ma che nya lo shen. Tu miya che chom su lo shen. Yang kham pi lu miya hu. No. Go go bai ne lu mho bu. Ero. Che nya lai ta hu. Bu se tan kata wa. Chom pshima se lo pi re lo su lo re. Ureya tuha chom hoda wawu so biro. Chom loka ne du lo lai. Eri chen jama tuha tadana wo bongwe biro yankan. Ludo ngaro cho cho sa sa. A loti loti zero one chong tan shi yu ade diyo loti. Ponyi wo lai biro chom pshika le lo yo. Siham se te ni ha sa vi di kuro a pien lai ta ma biyo ne. Pāma kum lau do. Pāma kum lau. Pien do ha. No? Saita ka piyaun do. Pien ne. Pāma kum lau. Siham se te ni ha pien ne. Alam lau vudu. Eik de. Te awa di ma le nao na thai biro. Ta kho go ne. Eik da tu ha. No? Eta lu. Pien lu. Eik ni ra ri ha. Mya la re ka ma. Yasabhya dhikathali ne hora tu, no? Tati bira somara. Methi. Amyera ngai le shire. Mekato sa taugale mette sa chire. Neita yita. Ei le shire. Akha miyoga miya nere. Eri bhaguhare. Niwa bha voto. Niwabha bhoto, vasari jvipiro muhithare, mahavara hova, vachilove tamrivodatayi, hove lelai, tive lelai ne, da shushu eitate ne. Eerilu eitne, vachilome tanego eitne me soye, mando adinya nou nere bhogo phebi, puna puna chenye chata, kapha. Pawatandaya kaya ami wande tu upedi yamave. Menkanagana tandaya arema. Tarwabhyaka luma mauda ulu. Yaswabhyaya tu somara. Erelu somara. Mahaketa alon sa chire sura. Sanyin chula on saare sa chire bhukuwa. Erikheka ka ngayao shire. Sanyin chula on saare luri. Asajira lu ngāyao shi dhe. Pouna ngāyao lu sūpē. Paramāti yau gāro bāro. Thamīnsa bōyema thai mīro sālai thā. Thāre kājā duvadu thālu miyāo. No? Alauti yau sāra. Thālu miyāo, thāmiyāre kājāro. Āhara hataka. Tūnku kōra. Āhara hataka. Lekali kanda mā ounsa. Tūmiyā lekali u svabhi madu thālu yāra. Salon āchīre kājāra. Eno dumyā lēku svē bīro mā thānai ne tu. Asāchīre tu vā tayyau te. Nau tayyau jāra. Alāntā te kāre. Vodhāre avodāṁ jyotvāo sāra. Paika. No? Vodhāre avodā jyotvāvi. Kukhe pyo jāra lū shosā, shosā, bā shosā. Pounjīri jā kāpāng. Kāpānyu shosā. Asā shosā mū kāpānyu shosā. Era, sāyīn-sāyīn ne pāsūkū jyotvāna. Era miyūgu allāntātaka lukhārēne. Pāsūkū āṁsādhu. Pāsūkū āṁsādhu. Nauta ujhara. Di, tathā vodakāra. Thabuvinsa vēnā māvē lē eyyāre. Thā gumtā nēno pāsūkū lācchū. Tūhā pūsūdhā. Asābhi āināma vētō āt, mātāro, ērā, tātara vodakāro, kōr ērā. Nauti yau jāro, tūre sācīre lūgā bārā sūhē. Kākā mātakāra. Sālaitā alongu vē, pasākā āntvālā āsārē lū pyōchenā bō, no? Ērī kākā mātakāra sūhē, tū sālaitā pasākā mūchālā vōhūrī māpīlā ā. Tu jīgāngā pāsākā ni nāi sālū yālā āṁsārā lūpīvārā. No? Tā kērā,
ဟိုအစာကြီးတာပြောတာပါအဲ့ဒါလို့ပဇာဘောက်ကနေနှိုက်စားသူအသက်ရှူချက်ပေါင်းပိတ်ပြီးသိမှာပေါ့နောက်တဲ့အူးကြတော့ဘတ်တဝမိတကအန်ထွဲ့အောင်စားစားပြီးသားကိုအန်ကိုပြရတော့သူဟာထားလို့မရတော့အဲ့ဒါလို့အစာကြီးတဲ့ပုဂ္ဂိုလ်အစာကြီးတဲ့ပုဂ္ဂိုလ်ကလည်းတမျိုးပဲစားနိုင်တဲ့ပုဂ္ဂိုလ်ကလည်းတမျိုးကောသလမင်းကြီးကတော့ စားနိုင်တယ်စားပြီးတော့သူလည်းပဲတတ်တရဝတ္တကလိုပဲစားပြီးလို့ရှိရင်သူဟာနေမထိထိုင်မထိဖြစ်တအားစားတယ်ကောသရမင်းကြီးမင်းလေးမှလည်းဆရာတော်ကြီးတို့ကတော်တော်စားတာတွေ့ဘူးတယ်ပေါ့เนาะအလဲတဲ့ပကံအကြီးစားကြီးနဲ့ခုခေတ်ဒီဟိုတယ်တွေမှာကျွေးတဲ့အလဲတဲ့ပကံအကြီးစားကြီးနဲ့ ဝတ္တာ၃တတ်တာ၃တတ်တာလို့ခေါ်တယ်เนาะအတ္တတထအစီတထအခောက်တထအဲ့ဒီလိုဝတ္တာ၃တတ်ချက်ထားတဲ့ဟာအဲ့ဒီအလဲတဲ့ပကံကြီးနဲ့အပြည့်ထည့်ထားထည့်ထားပြီးဆုံးမစားခင်အဲ့ဒီဝတ္တာတဒုံးပြီးတဒုံးတဒုံးပြီးတဒုံးစားတာကုံသွားရောပြီးပြီးဆိုမှဆုံးနဲ့ထည့်ပြီးတခါအဲ့ဒါလောက်စားပြန်တယ်အဲ့ဒါတော့ကိုယ်တိုင်တွေ့ဘူးလေမင်းလေးမှာဆရာတော်ကြီးတို့ စားနိုင်တာပေါ့နော်သူကတော့စားနိုင်တယ်စားနိုင်တဲ့ကိုယ်တော်ကြီးအဲ့ဒါလိုဟာမျိုးတွေလောကမှာရှိတယ်အစာကြီးတယ်ဆိုတာကြတော့သူကစားနိုင်တဲ့ပုံကိုတွေကတော့အစာအိမ်မှာအစာကြီးလွဲတယ်ပေါ့စားပြီးဝမ်းပြီးကောင်းလွန်အကြီးတဲ့ပုံကိုတွေဒါမို့တရားထုတ်တဲ့ပုံကိုတွေကြတော့မြတ်စွာဘုရားကျမ်းမာရမယ်ကျမ်းမာတယ်ဆိုတာဟာတဲ့အဲ့ဒီမဲ့ ဝမ်မီဝမ်မီမြတ်တာသူဖြစ်ရမယ်ဝမ်မီနှုံလွန်အကြည့်ရင်လည်းအစာမကြည့်ဘူးဝမ်မီကောင်းလို့ခြင်းအကြည့်လို့ရှိရင်လည်းအစာကြည့်သူဖြစ်သွားမယ်အဲ့ဒါကြောင့်မို့မြတ်မြတ်တာတာမပြင်းလွန်မယော်လွန်ဝမ်မီအနေတော်လေးရမှာဆလင်းဘော်ဒီလေးဖြစ်မှာတဲ့အဲ့ဒါလိုမဟုတ်ရင်တော့ဘိုင်ချွဲကြီးတွေဖြစ်မှာအဲ့ဒါဆိုလိုတယ်နော် အဲ့တော့မဲခဲ့တာအစာကြီးတယ်ဆိုတဲ့နေရာမှာဒီ၅ယောက်ကိုထည့်ပြီးတော့ပြောလို့ရှိတယ်ဒီကိုယ်တော်လည်းသင်္ကန်းကိုပြီးကြတဲ့ကသူကကျွန်ဘွားကလည်းလွတ်သွားပြီဆိုသူ့ကသူလွတ်လွတ်လပ်လပ်စိတ်တွေဖြေလျှော့လိုက်တယ်ပြင်းလိုက်တာမပြောနဲ့ဘာမှကိုမလုပ်တော့ဘူးအိပ်ဖဲနေတော့တာအဲ့ဒါကြောင့်မို့မြတ်စွာဘုရားကသူ့ကိုခေါ်ပြီးတတိပေးတာတတိပေးတာမင်းဒီလိုအိတ်ကြီးနေမယ်ဆိုလို့ရှိရင်
ဒါကြောင့်သူ့ကိုမြတ်စွာဘုရားဆုံးမတဲ့စကားလေးကိုပဲသူကအမှတ်တရစကားအဖြစ်ပြောတာတဲ့နော်မိဋ္ဌိယထာမိဋ္ဌိယထာဟောတိမိဋ္ဌိယထာဟောတိနေဋ္ဌာယိတာတံပရိဝတ္တတာယိမဟာဝရဝေါနိဝပပုထောပုဏ္ဏပုဏ္ဏံကဗ္ဗမုပ္ပေတိမန္တောမိဋ္ဌိအင်္ဂလိပ်ရှိတယ်မဟာကတောအမြာကြီးစားတယ်အမြာကြီးစားတာကိုအင်္ဂလိပ်လိုအမ်မစ်အီတာလို့သုံးတယ်အမ်မစ်အီတာစားကြည့်တယ်နော်အမြာကြီးစားတယ်နေဋ္
bawoto. What's our jubi muita, what you look away? No, well, I like you, well, I like it. Any little book of you ha, buna buna and gaba mupiti mando. Adinya meyalo. No need it. Adinya see the book of chibi. Tan the arema, the well, I let me add a look. Yes, of ya, so much ago away. Do ha, maja cana. ဒီကထာလေးကိုရွတ်ပြီးတော့ပြောလေးရှိတယ်ပေါ့သူဟာအဲ့ဒီဘဝကလွတ်သွားတယ်တံဝေကရသွားပြီဒါကဒါတကမထေရဲ့အမတ္တရာစကားပဲနောက်ထပ်မထေတစ်ပါးရဲ့အမတ္တရာစကားတစ်ခုကြည့်အောင်နောက်ထပ်မထေတစ်ပါးကသင်္ကာလကပိတာသင်္ကာလကပိတု
သူသားလေးကသင်္ကာလကလို့ခေါ်တယ်ဒါကြောင့်မို့သူ့ကိုသင်္ကာလကအဖေဆိုတဲ့နာမည်နဲ့မှတ်တမ်းတင်တာဖြစ်တယ်မူရင်းနာမည်တော့မဟုတ်ဘူးသင်္ကာလကသူတို့သားရဲ့အဖေဆိုတဲ့နာမည်နဲ့သူ့ကိုမှတ်တမ်းတယ်အဲ့တော့ဒီသူ့စာကြောင်းကလည်းပဲဒီလိုပဲသူ့ရဲ့အမှတ်တရစကားဘာလဲလို့ဆိုလို့ရှင်သူတရားထုတ်နေတဲ့အချိန်မှာဒီ တိုက်တွန်းပြောကြားခဲ့တဲ့မတ္တရစကားလေးကိုပဲသူဟာမကြကနာပြောဆိုလို့ရှိတယ်ပေါ့အဲ့ဒါကဘာတော့ဆိုလို့ရှင်အဟုဗုဒ္ဓတ္တဒါယာတော်ဘိက္ခုဗေဒကလာဝနေကေဝလံအဋ္ဌိတင်ညာယအဖရိပထဝီအိမမင်းကြီးဟံကာမရာကံတော်ခိဗ္ဗမေဝပဟိတတိ သူပြောခြင်းတဲ့စကားလေးကဘာလို့ဆိုလို့ရှင်ဗေဒကလာဆိုတဲ့တောအုပ်ထဲမှာမြတ်စွာဘုရားရဲ့အမွေခံယဟန်ဓမ္မအမွေခံတာယဟန်အဖြစ်ဖြစ်ခဲ့ခြင်းကဗေဒကလာတောအုပ်ထဲမှာအယုစုကမ္မထံကိုကြိုးကြပမ်းအားထုတ်လိုက်တာခန္ဓာကိုယ်ကြီးတစ်ခုလုံးကိုအယုစုဆိုတဲ့ အတင်းတရံနဲ့လွှမ်းနေလောက်အောင်အယိုးကလွဲ၍တခြားကိုမမြင်လောက်အောင်အယိုးစုကမ္မထံကိုဆွဲဆွဲမြဲမြဲကြိုးပမ်းအထုတ်တယ်အဲ့ဒီယောစုကမ္မထံကြိုးပမ်းအထုတ်ခြင်းကြောင့်ကာမရာဂဆိုတဲ့ကာမဂုဏ်အာယုန်တွေပေါ်မှာတွေ့တာမှုတွေသူဟာလှည့်နေမြဲမြဲကြီးပျောက်ကင်းသွားခဲ့တယ်လို့အဲ့တော့ဒီစကားက သူတရားထုတ်နေတဲ့အချိန်မှာနားရဲကြားတဲ့စကားလေးအဲ့ဒီစကားလေးကိုပဲသူကအမှတ်တရဖြစ်ပြန်ပြောတာအဲ့တော့သူ့ဇာတ်တန်လေးကိုကြည့်ကြည့်အောင်သူဟာလည်းပဲဘဝမှာတစ်ခုသောဘဝမှာတာမန်ပုဂ္ဂိုလ်တူပဲကိုယ်စင်နဲ့လေးကဘာမြောက်တုံးကအဲ့ဒီမှာဖျားနဲ့တွေ့တာမဟုတ်ဘူး တတရန်တီဆိုတဲ့ပိစကဘုရားမထေမြတ်နဲ့သူတွေ့တယ်သူလူဖြစ်တဲ့အချိန်မှာပိစကဘုရားနဲ့တွေ့တယ်တွေ့တဲ့အခါမှာသူကသူ့လက်ထဲမှာရှိတဲ့ထန်းသီးကိုပိစကဘုရားကိုလှူလိုက်တယ်နော်ဘယ်လိုများစားရလဲတော့မသိဘူးနော်ထန်းသီးဆိုအဲ့ဒီထန်းသီးလေးကိုပိစကဘုရားကိုလှူတယ်အဲ့ဒါသူ့ဘဝမှာကုသကောင်းမှုစလုပ်တယ်လှုပ်ချင်းပဲ အဲ့ဒီကနေပြီးတန်တရာမှာကုသကောင်းမှုတွေလုပ်ပြီးတော့လူဖြစ်လိုက်၊နတ်ဖြစ်လိုက်၊တန်တရာထဲမှာကိုယ်ဆက်၄ကဘာပတ်လုံးကျင်းပြီးတော့ဒီဘဒ္ဒကဘာရောက်တဲ့အခါကျတော့ကတ္တဗျာဆောင်ဘုရားလက်ထက်မှာသူလူလာဖြစ်ပြန်လူဖြစ်တော့ဖျားနဲ့နိစ္စပြီးသာသနာကိုချီးညိုတယ်နောက်ဆုံးမှာသာသနာပေါင်းဝင်ပြီးတော့ယဟန်ခံ အဲ့ဒီရဟန်းခံတဲ့အချိန်မှာသူကမ္မထာထုတ်တဲ့အခါကျတော့အဋ္ဌိကကမ္မထာကိုအားထုတ်တယ်အဋ္ဌိကဆိုတာအယောစုကမ္မထာပေါ့နော်ယောစုကမ္မထာခန္ဓာကိုယ်မှာရှိတဲ့မြတ်အဋ္ဌိပုံစောအယံကာယောအဋ္ဌိပုံစာပရိပိစသဗ္ဗေပိအဋ္ဌိပုံစာဝအနိစ္စဒုက္ခအနတ္တကာဆိုဘယ်သူကြည့်လိုက်ကြည့်လိုက်ကိုယ်ကိုယ်ကြည့်ရင်လည်းအယောစုပဲသူများကြည့်လိုက်လည်းအယောစုပဲ အားလုံးဟာအယောစုကြီးပဲအယိုးတွေကြီးပဲမြင်းနေအောင်အဋ္ဌိကကမ္မထာကိုရှုမှတ်ပွားများတယ်ပေါ့ခေါင်းယိုးကနေစပြီးခြေဘွားယိုးအထီအောင်ခြေဘွားထီအောင်ကြည့်ခြေဘွားကနေခေါင်းထီအောင်ကြည့်အားလုံးဟာအယောစုကမ္မထာဘုန်းကြီးတို့ငယ်ငယ်တုန်းကစကိုင်းတောင်ယိုးမဟာကန္နာယိုးကျောင်းဆက်ရှိတယ်ဆရာတော်ကြီးကအယောစုကမ္မထာပွားများဖို့ရအဲ့ဒီမဟာကန္နာယိုးကျောင်းလှိုင်ကူကြီးထဲမှာ အယိုးစုလူရဲ့ခန္ဓာကိုယ်စကယ်တန်ဆိုရဲအယိုးစုကြီးချိတ်ဆွဲထားတာရှိတယ်အဲ့ဒါကြီးသွားကြည့်ကြောက်တယ်ညကြရင်မျက်စိထဲမှာဆွဲတယ်အယိုးစုဆိုတာကြည့်လိုက်ရင်ကိုယ်ပြုံးပြနေတယ်လို့ထင်တာရီပြနေတယ်လို့ထင်တာနော်အယိုးစုကြည့်လိုက်လို့ရှိရင်သွားတွေမြင်နေရတော့ရီးနေတယ်လို့ထင်တာပေါ့နော်အဲ့ဒီအယိုးကြီးတွေလှိုင်ကူးကြီးထဲမှာငယ်ငယ်တုန်းကအဲ့ဒါကြည့်ခဲ့ဘူး
Era Yosu Kamatan Dre, Evdama Damoshida. Now Yosu Kamatan was certainly Atobido, Attica Kamatan Suresa Ogu Yegedano. Switching Ganigo sat in Titan Dora, switching Sierra Yale, Yosu Kamatan Atob. Yosu Kamatan Tolu, Tugore Attica Kamatan Suresa Ogu Yeda be told we kept it. Kamatan. And Sierra Sierra Yale. Kamatan, ten lay on look, ballo donzo. Memu dandy, see. Sarah yap, Minominia go well, money down yam yap, my shooting at that shit. Minominia jumps out loot. Edima, a yosu, ya, sha. Edima, manly ma. The yo lumio, lugidia, they song to a kama. A yosu ya on lo so below. Hallo, there's. เดี๋ยวอริเมียเท่มาตั้วพี่รอไอ้อโยก็เตเตชาๆจูเนี่ยฉีพี่รอหมึกตาฉีได้มาหมึกตาหมึกได้อาการจ้ะรองาฤบาฤลาซาจ้ะรอเนาะงาฤบาฤลาซาอตาฤกုံตั้วพี่สรุปมาไอ้อโยก็อนันตะฤบาฤเปี่ยวอ๋อลุดิอโยสรากอจ้อฤจั่วตาฤเนี่ยไถ่น่ะเราหนุมุสุเปี่ยวถั่วกอนไอ้มาจีนันฤฤเนี่ยแค่พี่รอ เสียรอยีกรรมฐานชุบโซบิรตะกาเดียวก็หลุเดไอ้อโยยีโหจี้บิรช่วยเจินเสียรอยีอ่ะเตียเอาถอดเดเยซูกรรมฐานซาแล้วมาอะไรหลุไผ่อ่ะพูดเนาะนาวตีโหจ้อมมาဆိုလဲอโยสุกรรมฐานอ่ะถอดเดกูรอยีโยสุกรรมฐานอ่ะถอดเดกะဘယ်သူကြီးလိုက်ကြီးလိုက်သူอ่ะอโยပဲမြင်တာတနေ့ကြတော့ခဏိခေါ်မဟိန္ဒလိ ไอ้ตรงนั้นเสด็จยับปับดาลุขอนุราดาปุราမျိုးเนี่ยเต็มไม่เวดิแท้เนี่ยก็หนีไปแล้วนุราดาปุราမျိုးเเละก็ซ้นกันวนล่ะแล้วมานุราดาปุราမျိုးก็မျိုးทมิเดียวก็เองก็မျိုးต้าเนี่ยยันผิดไปแล้วมีบ้าไอ้เปลี่ยนน่ะเดียวแท้ใส่ซูไปแล้วใส่ซูไปเปลี่ยนเนาะไอ้ล้ํามาไอ้ซ้นกันล่ะเเละกูรออีเนี่ยตุ้ยแล้วอพอยะลุยาญาสุเปี้ยงปะบ่เนาะ ပြုတ်ပြတော့ကိုရောရဲ့ကြိတ်လိုက်တဲ့အခါသွားမြင်တာသွားမြင်လိုက်တာကနေပြီးတော့အယိုးတွေကြီးပဲမြင်လိုက်တော့တာနောက်ဆုံးလူကိုမမြင်တော့သူရဲ့မျိုးသားနောက်ကလိုက်လာပြီးတော့အဲ့မထေကြီးနဲ့တွေ့တဲ့အခါအရှင်ဘုရားဒီလမ်းကဒီအမျိုးသမီးတယောက်သွားတာမတွေ့လိုက်ဘူးလားတွေ့လိုက်သလားလို့မေးတဲ့အခါကျတော့သူဘာပြောတော့ဆိုတော့ဒီလမ်းကသွားတာ အမျိုးသားလားအမျိုးသမီးလားတော့ငါမသိဘူးကွာတဲ့အယိုးစုကြီးတခုတော့သွားလေဒီနာသွားတာတွေ့လိုက်တယ်အဲ့တော့အယိုးစုပဲသူမြင်လိုက်တယ်အဲ့ဒါလောက်ထိအောင်တရားသားကောင်းတယ်ပေါ့နော်အခုသင်္ကာလကပိတာဆိုတဲ့ဒီကိုတော့လေအဲ့ဒီလိုပဲအဋ္ဌိကကမ္မထံကိုမြတ်စွာဘုရားအသင်ပေးတော့အဋ္ဌိကကမ္မထံကိုချိုးဖောက်အထုတ်တယ်ချိုးဖောက်အထုတ် အဲ့ဒီကတော့မြတ်စွာဘုရားလက်ထက်မှာအဋ္ဌိကကမ္မထံကိုအကျိုးပါအထုတ်တော့ဂေါရဘမြတ်စွာဘုရားလက်ထက်ရောက်တဲ့အခါမှာတောင်းထီမျိုးရောက်လာတောင်းထီမျိုးမှာလူလာဖြစ်တယ်လူလာဖြစ်ပြီးအိမ်တော်ရင်သားကြတော့သားတူမွေဖွားတယ်သူ့သားလေးကိုသင်္ကာလကလို့နာမည်ပေးလိုက်တယ်အဲ့ဒီနာမည်ကြသူ့ကိုသင်္ကာလကပိတာလို့သင်္ကာလဟောရတော့တုံးနေတော့မသက်ဆိုင်ဘူးမရဘူးချီရ အဲ့ကြောင့်တာဝတိမျိုးကသူ့သားတင်္ဂါလအကြောင်းပြုပြီးသူ့ကိုတင်္ဂါလကပိတာလို့သူစာပေမှာမှတ်တမ်းတင်တာအဲ့ဒါလို့နောက်ကြတဲ့အခါမြတ်စွာဘုရားစီတရားနာရင်ပါရင်နဲ့လုခဲ့တဲ့ကုသိုလ်ကောင်းမှုတွေကြောင့်တာဝေကဖြစ်ပြီးလူဘဝခွာရှောင်ပြီးတော့သာသနာပေါင်းဝင်နေတဲ့ သာသနာဘုံဝင်တဲ့အခါမှာမြတ်စွာဘုရားသူ့ရဲ့အစ္ဆတေယအတိတ်ဘဝကအထုတ်ခဲ့တာတွေဘာတွေရှိတော့လို့ချိလိုက်တဲ့အခါမှာအဋ္ဌိကကမ္မထာအထုတ်ခဲ့တာကိုသိတယ်။ဒါကြောင့်အဋ္ဌိကကမ္မထာကိုပဲမြတ်စွာဘုရားဟောတယ်။အယောစုကမ္မထာခေါနာလို့အဋ္ဌိပုံစောအယံကာယောဒီခန္ဓာကိုယ်ကြီးဟာအယောပုံကြီးပဲအယောစုကြီးပဲအဋ္ဌိပုံစာပရိပိစာ တဲ့နေလူတွေအားလုံးကလည်းအယိုးပုံကြီးပဲเนาะ။တပိပိအဋ္ဌိပုံစံဝါအားလုံးမြင်မြင်သမျှဟာအယိုးပုံကြီးပဲ။
အယိုးကိုပဲတွေ့မြင်ပြီးတော့နေရလို့ရှင်မင်းကြီးဟန်ကာမရာဂတိကာမဂုဏ်အာယုန်တွေကိုလုံးဝဖယ်ရှားနိုင်မှာတေချာတယ်လို့သူထင်ပါတယ်ဆိုတာကိုနတ်ကနေပြီးအဘိစကားပြောတာဒီစကားနော်သူ့ကိုအဘိတိုက်တွန်းတာအဲ့ဒီအဘိတိုက်တွန်းတဲ့စကားကိုပဲသူကအမတ်တရားစကားဖြစ်ပြန်လဲပြောပြတယ်တဲ့ကျိုးစားအထုတ်တာအဲ့တော့နတ်ကအမတ်သူ့ကိုလာပြီးတော့တိုက်တွန်းတာတော့အခုဗုဒ္ဓတရားတော်ဘိက္ခုဗေဒကလာ
ญาญะโจ้ซ้าไล่ทาอโยสุกรรมฐานเนี่ยเวยานาผิดตัวเลยไอ้อโยสุกรรมฐานเนี่ยยานาผิดลูกนับเปล่าได้สกาโอตูเย็นเนี่ยมามัดทาไปตู้เยอมัตตยาสกาผิดเปลี่ยนนี่เปล่าๆทาไปผิดเตบ่ดากะติงกาละกะปิตะมะเทียเนี่ยอมัตตยาสกาเตียเช็คเห็นตัวเราเป็นปริตตะปองเนาะอะคุลู တရားဥဒေမြရရှိသွားတဲ့ပုဂ္ဂိုလ်တွေဟာတမန်အနေထားကနေပြီးကြိုးစားလို့တုတ်တက်ကြီးပွားသွားကြတာဖြစ်တယ်ဘုန်းကြီးတို့တွေလည်းသူတို့လို့ကြိုးစားအားထုတ်သွားမယ်ဆိုရင်တမန်ဘဝကနေထူးခြားတဲ့ဘဝအရေးချင်းရှိတဲ့ပုဂ္ဂိုလ်မျိုးဖြစ်နိုင်တယ်ဆိုတာဟုတ်နော်ကိုယ့်ကိုအားပေးပြီးတော့မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေသိရှိကျမ်းနာခွင့်ရတယ်ယခုလို့အခါမျိုးမှာ တခြားစုပန်ထားတာမရှိဘူးဆိုရင်တန်တရာဝကလွတ်ဖို့ရအတွက်ကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်တို့တွေတွင်လည်းအောင်မြင်ပေါက်ရောက်ကြမှာဖြစ်တယ်လို့ကိုစီကိုစီအားသိပ်ပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တန်တော်များစွာပေးရန်ကွာ
Chandajabhase Badawamyaswa Piyangwa Chandajabhase Middayichan Dongapshan Nyenjanjabhase Middayichan Dongapshan Nyenjanjabhase Teshe Chamma Sechanda Luya Sanda Pivase Teshe Chamma Sechanda Luya Sanda Pivase Polanda Dukha Pingasa Mita Bone Indu Tingama Manodara Ditavidam Pawajan Dutukanaka Mita Bone Indu Tingama Subambu Amitada Huyam Yupawin Wilamini Yonisha Yung Bonsoya Jinja Tavidan Chime Oto Nozom Yazwa Tatuadui Manodara dimyapsusen iti lendi, yezem jitin, sinalodi hudoje, I ni adrenai. Duka bengaza centaura, imyachinda, daya puenlan chanda, duka di hudo, kumudra, javanodi. Ponglanda wantashe, mu womong lulia, jinu wejo, pupuenya, goni psiwe. Duganaga li only de yoshetim yam, bidi di hudo, yananodi. Bawa yang tu kong suami tui, jang lang yui ni jya vasi ku dadi. Jani nya, jimba pilu ato. Hardwing kala, dhamma puja, atu dhamma dhamme nwe. Lushin mi bhaazum jane, lushin bhibi ru I kluramum jagu, saunye cha yam chi parek niya. Siyarobhya than, asaswa, luran na yam dwe. Siyarobhya ji I kabiyya karaka apye, kucham ye oma, saunye bhe yam chi parek. Uzwa, diya lushin, มีดาสุญญาผิดจ้ะတော့มันดลีမြို့မိခင်ကြီးဒေါခင်ဤ87နှစ်ပြည့်မွေးနေ့အမှတ်တရဖြစ်ပါသမီမြင်းမြတ်မှာသင်္ကန်းနဲ့ဓမ္မပူဇာလူတော်ငွေကျပ်သိန်း
Mukumyu Ulamong Ah Yizu Yui Totan and the Mi Mawanji Mibazuruma Tamabuza Tabin Lurambi and Pibari. Mandalimu, Kutin Awin, Madame Dami Bazuruma, Tamabuza, the thing, Lurambi and Pibarek, yeah. Quelundu, Bibanaba, Jesu, Yui, Siamaji, Talking Latine, Don Wet in Totogu, Mutalie, Don Nanchu, Tamabuha, Jangom Yuma, American Anger, Pennsylvania, Dway, Siarobia, Titano Mumet, this son and that, Tamas and Dadway, Aludong with Jet, Nga Ding, Ne, Pinga, Ludambi, and Piparekumia. Mandalimu Uon Ping Mandalimu Uon Ping Toi Pew Grey Walls to me Bazuruma Tamabuza the Pene. The Yanada Foundation do a little long with Jack Nga Bing, Suzubong Chow Bing, Ludan Bing, and Pibarekum Yah. Poor talking young old Mutaji, Mandalay Mew, Utin Way, Domim Yen, Ba, Mawin Kami Bazuruma, Tamabuza, the Bain Dong Dong Kudong, Ludambi and Pibarekumia. Kunailim, Mamalawin, Yeninom Mitazuma, the Mabuza the Bay, Yangom Yu, Ubaulin, Donunuji Mitazuma, the Bay, Mandali Kai, Kai Ucho Yemu, Ua Molanes, the knee, Donanai on Mibazuma, Tonong, Kutuntu, Massanda, the me, Don Shuizem Mibazuma, Tonong, Uto Ajizuji, Do Esi Mibazuma, American Dollar Dia. Tiana Breda Bong, Tudogono E. Ludamu, Suzu Bong, Tong Bain, Chow Bong, Ayane, American Dollar Diaru Ah Kunai Lima, Guza, Ludambi and Pibarekumia. Jevushin, Sierra, Janina Ludamu Suzuru, Ah, Tonga de Bonjele Gondo, Lunab Jama,
Winia Tatua Pondo are Kudu Mia, Kuzi Yashijazi Yen, Jizet Doncha, Wimia Lujadi Piba Yui, Jizetia Dia Chimian of Mubaya, Chiro Song Uka Yui, Yuti Zwa, Cleota Abadi Pia. Ano Suja, Shempenya. Yadu be do do di. Dhamma adinya. Shashi matale. Neban chanagu. Yamabhyu naiba doja. Dhamma adinya. Shashi jiya. Chitan jaleye. Dhamma adave. Sen jemba, Yulu Jayui, Avada Dana, Tama Dana, Daya Alurogo, Biluja Vago E, Daya Romyako, Yodi Limia Swa, Mama Dada. Ayung Thaliye, Naja Ja Vago Yi, Daya Romyako, Dadava Vuthu, Vasudurupshin, Uzo Ja Vago Yi, Yane Yaku, Ato Pyulu Jayato, Daya Hoya Jin, Dhamma Didana, Dhyana Yajin, Dhamma Tavana, Dhyadogo, Pilu Yajin, Dhamma Dana, Dhyadogo, Puzo Yajin, Dhamma Puza, Kudu Sirana, Shabya Dodi, Doga Kade, Chonye Yama, Yane Bai, Ajahn Tauba, Shibade Da, Shimpeya, Ikamu I, Apova Gaku, Ami Epa, Apo Apa. Sayadama Masavi, Kavadu Kavada, Dunapyama, Madhava Myadua, Amya Amya, Winga Vagoi, Kudo Amya, Ozi Yaja Gondi Pshive, Kose Nepsha, Chanda Jati, Shija Bhaji Gondari. Yura Bhuja Bhagung Lo Tadu, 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 Alo. Jaja Damiya, Amiya, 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 Yura Muja Vagung Lo, Tadu, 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 Alo, Jaja Damiya, Amiya, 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 Yura Muja Vagung Lo, Tadu, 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 Paya Miasu Yerana, Taya Miasu Yerana, Danga Amiasu Yerana, Yerana Dumba Ute Tayui, Dila Gong, Damari Gong, Binya Gong, Dama Gong, Dopi, Bizono Mudo, Ananda Jizuro, Shin, Searo, Shin, Tumiajia, Shiku, Puzo, Pumioman, Leo, Tapanga Rojaya on Kamia. Okata, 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 Kayaka, Waziga, Manoga, Tapa, Dota,
Khatinho, Abhidu Hu, Abhidiyo vivisandu toko rogo vinatadu Bhadi bhavanto daraya dukhiriga yugobhava Abhivadana tileta nesan oda basayi no sadaro dhamma vodhandi ayu vono dukhambalam